Minglawashen, August Lasakonia Tatarini, Shuangwe, Lulu Shayango, Trimago, Tinsabi, Mapubari, Uzo Tinsame, Tringaro, Tenise Tio, Aborta, Kapagenea, Insiga, Wintabi, Kakoma, Epinus, and Tatari, the Nipubari, Shango Dila, Tamune, Twinshi, Tenise Tio, Aborta, She, Kapagenea, Insiga, Zima, Ashimatina, Wintamibi, Kakoma, Epinus, and Tatagemu, Augusta, Saturn, and Tonai Jokanga, Pubas of the Abari. မနက်စောပိုင်းဖြစ်တဲ့အတွက်အောက်ထပ်ကဆိုင်ခန်းနေမဖွင့်သေးတဲ့အချိန်ဖြစ်သွားတာပါ။ဒါကြောင့်အုတ်တွေအကူပြကြသွားပေမဲ့ထိခိုက်သူမရှိပါဘူး။အခုဝင်တိုင်းမီတဲ့နေရာကအုတ်နေရံကိုစကားပေါက်တွေပုံစံမျိုးလှုပ်ထားတဲ့နေရာကိုဝင်တိုက်တာပါ။ကားမောင်းလာတဲ့သူလည်းဘာမှမဖြစ်ပါဘူးလို့အခင်းဖြစ်နေရအနေနဲ့သူတို့ကပြောကြောင်းသိရပါရဲ့ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့အောင်မင်္ဂလာဒုံလန
ဒီနေ့ကတော့ညနေ၄နာရီ၄၀မိနစ်အချိန်ခန့်ကရေတိုင်းမှုတစ်ခုပြပွားခဲ့တယ်လို့မြန်မာနိုင်ငံမိသားစုတပ်ဖွဲ့ထံကကြေညာထားပါတယ်။ အခင်းဖြစ်ပေါ်ရနေရသောအင်းစိန်မြို့နယ်မိသားစုခန့်မှာရှာဖွေခဲ့စေတပ်ဖွဲ့များဖြင့်ကဲဆဲလုပ်ငန်းများထွက်ခွာဆောင်ရွက်ကြောင်းသိရပါတယ်။၎င်းထုတ်ပြန်ချက်တွင်ဖြစ်စဉ်အသေးစိတ်ကိုစီစဉ်နေစေဖြစ်ကြောင်းသိရပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ဝိုင်းမီးအက်စ်အင်လိုင်းငါးလိုင်းဒုက္ခတကုံအေယာဝင်းအတွင်ပြည်ဆွေးပေးမယ်လို့ YRTC မှာတွေ့ဖက်အတွင်းမှဦးလျံကျင်းမန်ကပြောကြားသိရပါတယ်။အဆိုပါအငားအင်ယာတီရှိနေတဲ့နေရာဟာရန်ကုန်မြို့တွင်းနဲ့အနည်းငယ်အလံဝေးတွေအတွက်ပြည်သူများသွားရေးလာရေးအဆင်ပြေစေရန်ရည်ရွယ်ပြီးကုမ္ပဏီလေးခုမှပြည်ဆွေးပေးခြင်းဖြစ်ကြောင်းသိရပါတယ်ရှင်။ထပ်မံနေဆက်မဲ့တဲ့တင်ကတော့နှစ်စဉ်အစီရင်ခံစားတင်ပြရဲ့ပြက်ကွက်ခဲ့တဲ့ဟိုတယ်နဲ့ခီးသွားလုပ်ငန်းကုမ္ပဏီအပါအ
ကိုယ်စားခွင့်အရာနေစဉ်အစီရင်ခံစာတင်များရဲ့ပြက်ကွက်ခွဲတဲ့ဟိုတယ်နှင့်ခီးသွားလုပ်ငန်းကုမ္ပဏီအပါအဝင်ကုမ္ပဏီတရား50ကိုမှတ်ပုံနေစဉ်မှာပယ်ဖျက်လိုက်ကြောင်းအသေးပေးထုတ်ပြန်ထားပါတယ်အဆိုပါကုမ္ပဏီများဟာမြန်မာနိုင်ငံကုမ္ပဏီများဥပဒေပုံမှ96ရက်အရမြန်မာနိုင်ငံကုမ္ပဏီများဥပဒေပုံမှ 433ရက်အတွင်းမှတ်ပုံနေစဉ်မှာပယ်ဖျက်လိုက်ခြင်းဖြစ်ကြောင်းသိရပါတယ်ရှင် နောက်ဆုံးနေဆက်မဲ့တဲ့တွင်ကတော့စေကံအချိုရင်ကိုဗစ်19ရောဂါကာကွယ်ဆေးအတူများထုတ်နှံပေးနေပြီးရှောင်ရှားကြရန်FDA သတိပေးတဲ့တွင်ဖြစ်ပါတယ်။စေကံအချိုနဲ့အွန်လိုင်းကလင်းနက်များတွင်အများပြည်သူများအားကိုဗစ်19ရောဂါကာကွယ်ဆေးအတူများထုတ်နှံပေးနေသဖြင့်သတိပြုရှောင်ရှားကြရန်ကျန်းမာရေးဝန်ကြီးဌာနအစားအသောက်နှင့်စေဝါကူကွယ်ရေးဦးစီးဌာန FDA ကသတိပေးခဲ့ကြောင်းသိရပါတယ်။စေကံအချိုရင်အွန်လိုင်းကလင်းနက်များဟာလူမှုကွန်ရက်စာမျက်နှာများမှာတဆင့်တရားမဝင်ခြင်းထင်တွင်ထားတဲ့ Moderna COVID-19 Virulence Origin and Omicron BA4 BA5 ကာကွယ်ဆေးနဲ့ Lovnama AS7-185B expired date 4 July 2023 Lot number AS7-144B expired date 12 May 2023 ကာကွယ်ဆေးအတူများကိုထိုးနှံပေးလျက်ရှိကြောင်းသိရပါတယ်။ ကျန်းမာရေးဝန်ကြီးဌာနအစားအသောက်နှင့်စေဝါကူကရေးဦးစီးဌာနမှစေဝါများဘေးရန်ရေးကင်းရှင်းမှုရှိစေရန်နှင့်အရေးအသွေးအကျိုးအာဏာသင်ထိရောက်မှုရှိစေရန်စေဝါမှတ်ပုံနှင့်ထုတ်လုပ်ခြင်းတင်သွင်းခြင်းလုပ်ငန်းများကိုစနေတကျစီစစ်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်။ဒါအပြင်ကျန်းမာရေးဝန်ကြီးဌာနဟာအများပြည်သူရောဂါပိုးအဖြစ်ပွားမှုကင်းဝေးစေရန်ဘေးရန်ရေးကင်းရှင်းပြီးအရေးအသွေးအာဏာသင်ထိရောက်မှု
Thank you.